ဒီနေ့မှာတော့တငယ်ချင်းတို့ကို Restore ရဲ့အကြောင်းပြောပြချင်ပါတယ်။ Restore ဟာနှောင်းလူတွေအတွက်ပညာရည်များစွာကိုအုတ်မြစ်ချပေးခဲ့သူဖြစ်ပါတယ်။ဒီအကြောင်းအရာတွေကအရန်စိတ်ဝင်စားဖို့ကောင်းတာကြောင့်အဆုံးထိလေ့လာကြည့်ဖို့တိုက်တွန်းလိုပါတယ်။ Restore ဟာဂရိလူမျိုးဖြစ်ပြီးရှေ့ခေတ်ကဘာမှာအကြီးအကျယ်ဆုံးတွေးခေါ်ပညာရှင်၊သိပ္ပံပညာရှင်တစ်ယောက်ဖြစ်ပါတယ်။ဒသနိကဗေဒကိုရိုးရိုးယုတ်တိဗေဒဖော်မယ်လို့ကျင့်နဲ့အသက်သွင်းခဲ့သူအဖြစ်ကြော်ကြားပါတယ်။ရစ်စတိုတဲဟာသူခေတ်ဒုက္ခတုံးကထွန်းကားခဲ့တဲ့ပညာရဲ့အများကြီးတဲကနေအမှန်တရားကိုစူးစမ်းရှာဖွေနိုင်ခဲ့တဲ့ပညာရှိတစ်ယောက်ဖြစ်ပါတယ်။ဒသနိကပညာမှာကဝိတစုဖြစ်တဲ့ပလေတိုရဲ့တပည့်လည်းဖြစ်ပါတယ်။ရစ်စတိုတဲကို BC 384ခုနှစ်မက်ဆီဒိုနီးယားနိုင်ငံမှာဖွားမြင်ပါတယ်။ရစ်စတိုတဲရဲ့အဖေကထင်ရှားတဲ့ဆေးဆရာကြီးတဦးဖြစ်ပြီးတော့ဘုရင်သမားတော်အဖြစ်အမှုထမ်းနေသူလည်းဖြစ်ပါတယ်။ငယ်စဉ်ကတည်းကအဖေဖြစ်သူစီကနေစေပညာကိုသင်ယူခဲ့ပါတယ်။ဒသနိကပညာနဲ့အနုပညာထွန်းကားတဲ့အေသင်မြို့မှာပလေတိုကလည်းနာမည်ကြီးနေခြင်းဖြစ်ပါတယ်။သူဟာပလေတိုစီမှာပညာသင်ယူခြင်းနဲ့စိတ်ဆန္ဒပြင်းပြခဲ့ပါတယ်။ဖခင်ကွယ်လွန်တဲ့အခါအသက်18နှစ်ရှိနေပြီဖြစ်တဲ့အရစ်စတိုတဲဟာသူ့ရဲ့ရည်မှန်းချက်အတိုင်းအေသင်မြို့ကိုထွက်ခွာခဲ့ပါတယ်။အေသင်မြို့ကိုရောက်တဲ့အခါပလေတိုကနိုင်ငံသားကိုခရီးထွက်နေတာကြောင့်၃နှစ်ကြာအောင်ထိုင်ဆောင်နေခဲ့ရပါတယ်။အဲ့ဒီနောက်မှာရစ်စတိုတဲဟာပလေတိုစီမှာနှစ်ပေါင်း20ကျော်အောင်ဒသနိကပညာကိုစီးပူးလေ့လာခဲ့ပါတယ်။ပလေတိုကလည်းရစ်စတိုတဲမှာထက်မြက်တဲ့ဉာဏ်စွမ်းဉာဏ်စာရှိကြောင်းယိမ်းမိခဲ့ပါတယ်။ပလေတိုကွယ်လွန်ပြီးနှစ်ပေါင်း20ကျော်အောင်ရစ်စတိုတဲဟာပလေတိုရဲ့ကျောင်းမှာပဲနေထိုင်ခဲ့ပါတယ်။ဖခင်ထံမှာစေပညာနဲ့ဇီဝဗေဒသဘောတရားများကိုလေ့လာထားပြီးဖြစ်တာကြောင့်လက်တွေ့သိပံကိုလည်းသင်ယူစီးပူးခဲ့ပါတယ်။ပလေတိုစီမှာတပည့်ခံတုံးကလည်းဒသနိကဗေဒဆိုင်ရာတွေးခေါ်မှန်းဆခြင်း philosophical speculation ကိုပါရမီပါခဲ့ပါတယ်။မက်ဆီဒိုနီးယားနိုင်ငံဘုရင်ဖီလစ်ကရစ်စတိုတဲကိုမိမိရဲ့သားတော်အင်ရှင်မင်းသားအလက်ဇန္ဒားအတွက်ပညာသင်ပေးဖို့ဖိတ်ခေါ်ခဲ့ပါတယ်။အလက်ဇန္ဒားဒီဂရိတ်မက်ဆီဒိုနီးယားနိုင်ငံရဲ့ဘုရင်ဖြစ်လာတဲ့အခါမှာရစ်စတိုတဲဟာဘုရင်ရဲ့ဆရာအဖြစ်၎င်းအကြံပေးပုဂ္ဂိုလ်အဖြစ်၎င်းမိတ်ဆွေအဖြစ်၎င်းအမှုထမ်းခဲ့ပါတယ်။မက်ဆီဒိုနီးယားနိုင်ငံဘုရင်အလက်ဇန္ဒားကအေသင်မြို့ကိုတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။ရစ်စတိုတဲကမိမိရဲ့တပည့်ဖြစ်သူအလက်ဇန္ဒားဘုရင်ကိုယဉ်ကျေးမှုအနုပညာတန်ဖိုးအကြောင်းငယ်စဉ်ကတည်းကဦးစားပေးသွန်သင်ခဲ့ပါတယ်။ဒါကြောင့်အလက်ဇန္ဒားဟာအေသင်မြို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့ပေမဲ့ယဉ်ကျေးမှုအမွေးနှင်းများအနုပညာများကိုလက်ဖျားနဲ့တောင်မထိမဖျက်ဆီးခဲ့ပါဘူး။ရစ်စတိုတဲကဒသနိကဗေဒဆိုင်ရာအယူအဆနဲ့သဘောတရားတွေကိုသူ့ရဲ့ဆရာပလေတိုထပ်ပို့ပြီးတော့စနစ်တကျစူးစမ်းဝေဖန်နိုင်စွမ်းရှိပါတယ်။အလက်ဇန္ဒားဘုရင်သေတဲ့အခါမှာအေသင်မြို့သူမြို့သားများကပြန်လည်ပုံကန့်မှုများပြုလုပ်လာကြပါတယ်။ရစ်စတိုတဲဟာလည်းအလက်ဇန္ဒားရဲ့ဆရာဖြစ်တာကြောင့်သဘုံလူရန်ကလွတ်အောင်ထွက်ပြေးခဲ့ရပါတယ်။ဒီလိုထွက်ပြေးပုံအောင်နေရင်အသက်62နှစ်အရွယ်မှာကွယ်လွန်ခဲ့ပါတယ်။ကွယ်လွန်ချိန်မှာကျန်းစာပေါင်း48ကျန်းကိုခြံရစ်ခဲ့ပါတယ်။အဲ့ဒီကျန်းစာတွေကဆွဲဆောင်ကျန်းတွေဖြစ်ပြီးတော့အလွန်တန်ဖိုးကြီးပါတယ်။ကဏဝင်စာပေ၊နက္ခတ္တဗေဒ၊ဇီဝဗေဒ၊တတ္တဗေဒ၊ပထဝီဝင်၊ယူပဗေဒ၊ခန္ဓာဗေဒ၊ဇီဝကမ္မဗေဒတို့အပြင်တခြားသိပ္ပံတွေ့ရှိချက်များစွာကိုခြံထားပေးခဲ့ပါတယ်။အတွေ့ခေါ်ပိုင်းဆိုင်ရာမှာလည်းယုတ်တိဗေဒ theory လူကျင့်ဝကျမ်းစိတ်ပညာဘောဂဗေဒဘာသာရေးနိုင်ငံရေးနှုတ်မှုစွမ်းရည်ယာတာပညာကဗျာအစရှိတဲ့ကျမ်းစာတွေကိုလည်းရေးသားပြုစုခဲ့ပါတယ်ထူးခြားချက်ကဘာလဲဆိုတော့ရစ်စတိုတဲကအေသင်ဖွဲ့စည်းပုံခြေခံဥပဒေအသင်းနေရကွန်စတီကျူရှင်းကိုလည်းရေးဆွဲပေးခဲ့ပါတယ်ရစ်စတိုတဲကဝိဇာနဲ့သိပ္ပံပညာရဲ့နှစ်ခုစလုံးကိုကျွမ်းကျင်ပိုင်နိုင်တဲ့ပညာရှိကြီးတစ်ယောက်ဖြစ်ခဲ့ပါတယ်ရစ်စတိုတဲရဲ့ပညာတွေဟာသူတက်ရှိထင်ရှားရှိနေတုန်းကသိပြီးမသိတာပဲမယ်ကျွန်တော်တို့လိုနောက်မျိုးဆက်တွေအတွက်အလွန်အကျိုးကျေးဇူးကြီးမားတယ်လို့ဆိုနိုင်ပါတယ်သိပ္ပံပညာရဲ့ဆိုင်ရာတွေကိုလည်းနောက်မျိုးဆက်တွေလေ့လာတဲ့အခါအလွယ်တကူလေ့လာနိုင်ဖို့အပိုင်းလိုက်ခွဲခြားပြီးတူရာစုပေါင်းပေးခဲ့ပါတယ်ရစ်စတိုတဲပြောခဲ့တဲ့စကားရေးသားခဲ့တဲ့ကျမ်း theory ဒသနစာပေစတာတွေကိုနှောင်းလူတွေကစံနှုန်းတစ်ခုအဖြစ်သတ်မှတ်ကျင့်သုံးခဲ့ကြကြောင်းတကယ်ချင်းတော့မျှဝေရင်နှုတ်ဆက်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe နဲ့ခဲ့ပေးဖို့တောင်းဆိုချင်ပါတယ်